နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါဒီနေ့မှာတော့တနေ့တခြားဆူဆူရွရွဖြစ်လာပြီးဖြစ်တဲ့ရန်ကုန်မြို့ပြကဓာတ်တံရရနဲ့လမ်းမထက်ကရုပ်လောင်းကြောင်းကိုဖော်ပြပေးပါမယ်ရော်ရိုက်ဒေသကြီးအင်းစိန်ခရိုင်မြန်ကုန်မြို့နယ်ချိုကုံရက်ကွက်အင်းစိန်လမ်းမကြီးပေါ်ကပဲရေမြောင်အဆက်တစ်ခုမှာအသက်60အရွယ်အမျိုးသားတယောက်ဓာတ်တံရရနဲ့ကွယ်လွန်နေတဲ့ရုပ်လောင်းတွေ့ရှိခဲ့ရတယ်လို့ဆိုပါရယ်ဒီဇင်ဘာလ12ရက်မနက်9နာရီကျော်လောက်ကအင်းစိန်လမ်းမကြီးပေါ်ကရေမြောင်အဆက်မှာအမျိုးသားတယောက်ကွယ်လွန်နေတာကိုတွေ့ရတယ်လို့ပြည်သူတွေကတွဲလက်လူမှုကွန်ရက်အဖွဲ့စီဖုံးဆက်အကြောင်းကြားခဲ့တယ်လို့ဆိုပါရယ်ကွယ်လွန်နေတဲ့အမျိုးသားကတော့အသက်60နှစ်အရွယ်ရှိတဲ့ဦးသက်နိုင်ဆိုသူဖြစ်ပြီးဦးသက်နိုင်ဟာဘဲဘက်နှစ်ရွက်မှာပြက်ရှာတန်ရာဘဲဘက်နံကြားမှာဓာထိုးသွင်းတန်ရာ၄ချက်ညာဘက်နံကြားမှာထိုးသွင်းတန်ရာ၁ချက်လက်ပင်မှာထိုးသွင်းတန်ရာ၃ချက်ဦးခေါင်းကွယ်အပ်တန်ရာ၁ချက်စီနဲ့ဘဲဘက်ပေါင်မှာထိုးသွင်းတန်ရာ၁ချက်တည်းရရှိခဲ့ပြီးအသက်ကွယ်လွန်နေတာဖြစ်တယ်လို့သိရပါတယ်ဦးသက်နိုင်ကိုဘသူတွေကအခုလိုဘလို့လောက်သွားလဲဆိုတာကိုစုံစမ်းစစ်ဆေးနေစဉ်ဖြစ်ပြီးပြမို့ကျွလွန်သွားသူတွေကိုဖမ်းဆီးရမိတာမျိုးမရှိသေးဘူးလို့သိရပါပါရှင်။လူမိုက်ကျော်ဝင်းစိန်ကိုတပ်ဖြတ်လိုက်တဲ့လူမိုက်ငမျိုးတို့အဖွဲ့ကလူမိုက်၈00လုံးကိုညာရင်းချင်းဖမ်းမိတဲ့ဆွဲအကြောင်းကိုဖော်ပြပေးပါမယ်။လူမိုက်ကျော်ဝင်းစိန်ကိုလူမြင်ကွင်းလမ်းလေကောင်မှာတပ်ဖြတ်ခဲ့တဲ့လူမိုက်ငမျိုးတို့အဖွဲ့ကညာရင်းချင်းမှာဖမ်းမိခဲ့တယ်လို့သိရပါပါရှင်။လက်ရှိမှာတော့နောက်ဆက်တွဲဖြစ်နေတဲ့လူမိုက်ငမျိုးတို့အဖွဲ့ကလူမိုက်၈00ကိုဘယ်မှာထိန်းသိမ်းထားတယ်ဘယ်လိုစစ်ဆေးမေးမြန်းနေတယ်ဆိုတာကိုတော့မသိရှိရသေးပါဘူး။လူမိုက်ကျော်ဝင်းစိန်ကိုလူမြင်ကွင်းလမ်းလေကောင်မှာတပ်ဖြတ်ခဲ့တဲ့လူမိုက်ငမျိုးတို့အဖွဲ့ကိုညာရင်းချင်းမာရင်ဖမ်းမိခဲ့တဲ့ဓာတ်ပုံတွေကတော့လက်ရှိမှာအွန်လိုင်းလူမှုကွန်ရက်ဆမ္မနာထံမှာစတင်ပြန့်နှံ့နေပါတယ်။လူမိုက်ကျော်ဝင်းစိန်ကိုလူမိုက်ငမျိုးတို့အဖွဲ့ကရောင်းတိုင်းဒေသကြီးကျင်းမနိုင်မြို့နယ်ကကျောင်းကြီးလမ်းထဲမှာတပ်ပြစ်လိုက်တယ်လို့သိရပါတယ်။လူမိုက်ကျော်ဝင်းစိန်ကိုလူမိုက်ငမျိုးတို့အဖွဲ့ကမသိမရှင်းအနေထားနဲ့လမ်းထက်မှာတရော့တိုက်ဆွဲခေါ်သွားပြီးလက်စတုံးလိုက်တာကိုဗီဒီယိုဖိုင်မှာမြင်တွေ့ရပါတယ်။လူမိုက်ကျော်ဝင်းစိန်ကိုတတ်ပြီးတော့အင်းစိန်လူမိုက်အုပ်စုကိုဖြိုလိုက်တဲ့ငမျိုးလို့ခေါ်တဲ့ရင်းမျိုးသိန်းဟာ2012ခုနှစ်ကမြောက်ကလာနယ်သားကြီး6လမ်းမှာဖြစ်ခဲ့တဲ့အရက်ဆိုင်ဓာတ်ခုံးမှုရဲ့တရားခံနေတဲ့ကတအူးလို့လည်းသိရပါဗျ။အဲ့ဒီချိန်မှာကလေးကဝရမ်းပြည့်ဖြစ်ခဲ့တဲ့ငမျိုးဟာအခုချိန်မှာလူမိုက်ထိပ်သီးတအူးဖြစ်နေပေါ်ပေါ်တက်တက်နေထိုင်နေပါဗျ။ငမျိုးဟာကျင်းမြင့်နိုင်90လူမိုက်အုပ်စုရဲ့ခေါင်းဆောင်ဖြစ်ပြီးရင်းမျိုးမှာအင်အားအတောင်တင်းဆုံးလူမိုက်အဖွဲ့တစ်ဖွဲ့လည်းဖြစ်ပါဗျ။2021ခုနှစ်ဖေဖော်ဝါရီ1နောက်ပိုင်းမင်းမြကန်လူမိုက်တင်လက်သက်မွေးပြီးတော့ယူဂျီတွေကိုနှိမ်နှင်းပုံအသုံးချခဲ့လို့အင်အားပုံပုံတောင့်တင်းလာခဲ့ပါတယ်။တစ်ဖက်မှာလည်းငမျိုးဟာဗရာဟိတအဖွဲ့အမိကန်အဖွဲ့တစ်ဖွဲ့ကိုတည်ထောင်ထားပြီးသူ့ရဲ့တပည့်တပန်းတွေကိုအဖွဲ့ဝင်ဖြစ်နေထွေသွင်းထားတာတွေ့ရပါတယ်ရှင်။ဆက်လက်ပြီးတော့စမ်းကြောင်းမြို့နယ်ကြံကင်းလမ်းမှာ level 1အဆင့်မီလောင်မှုဖြစ်ပွားလို့မိနစ်20လောက်မီနေတက်ခဲ့ရတဲ့ဆွဲချောင်းကိုဖော်ပြပေးပါမယ်။ရှမ်းမြို့စမ်းကြောင်းမြို့နယ်လင်းလုံးမြောင်ရက်ွယ်ကြံကင်းလမ်းမှာဒီနေ့ညနေပိုင်းကလူနေတိုက်ခန်းတစ်ခုမှာ level 1အဆင့်မီလောင်မှုဖြစ်ပွားခဲ့ပြီးမိနစ်20လောက်မီနေတက်ခဲ့ရတယ်လို့မြန်မာနိုင်ငံဘေးသက်တပ်ဖွဲ့ထံကသိရပါဗျ။ဒီဇင်ဘာ12ရက်နေ့ညနေတနားအချိန်မှာတော့ကြံကင်းလမ်းမှာရှိတဲ့အထက်မြေတိုက်ခန်းတစ်ခုရဲ့လေးရွာမှာမီလောင်မှုဖြစ်ပွားခဲ့တာဖြစ်ပြီးတော့မီလောင်တဲ့အခန်းမှာအင်ရှင်တွေမရှိလို့လူထိခိုက်ဒဏ်ရာရရှိတာတော့မရှိဘူးလို့သိရပါဗျ။စမ်းကြောင်းအမြန်မိသက်တပ်ဖွဲ့ကတောင်းရင်ရှိသူကတော့ဂွာစေးရဲ့ရှိတဲ့တဲ့ကြံကင်းလမ်းပေါ်ဝါယာလျှော့လို့ပြောရမှာပေါ့။ပန်ကာဖွင့်ထားပြီးမိခလုတ်မပိတ်ထားတော့မိပြက်ရာကနေမိပြန်လာတဲ့အချိန်ဖြစ်တာပေါ့။အိသားတွေကတော့မရှိဘူးကြောင်လေးလေးကောင်တော့တည်သွားတယ်။ကျန်တာကတော့စစ်စေးစဲပါလို့ဆိုပါတယ်။အဆိုပါမိလောင်ကြံရနေရာကိုအနောက်ပိုင်းကရင်မိသက်စကန်ကမိသက်ရင်တစည်းစမ်းကြောင်းမြို့နယ်မိသက်စကန်ကမိသက်ရင်နှစ်စီးနဲ့နေ့လယ်တနာရီ9မိနစ်မှာထွက်ခွာမိငိမ့်တက်ခဲ့ပြီးတနာရီ13မိနစ်မှာမိထိန်နိုင်ခဲ့ကတနအိ19မိနစ်မှာမင်းငိမ့်တက်နိုင်ခဲ့တဲ့အကြောင်းမြန်မာနိုင်ငံမိသက်တပ်ဖွဲ့ထံကသိရပါပါတယ်ရှင်။ဒီနေ့မှာတော့ရွှေဘုံမှာ KTV ဆိုင်တဲ့ပြင်ခတ်မှုဖြစ်ပွားလို့လူလေးယောက်ကွယ်လွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်။စကိုင်းတိုင်းရွှေဘုံခရိုင်ရွှေဘုံမြို့သူဆောင်ရက်ွက်မှာရှိတဲ့ KTV ဆိုင်ကူမှာနိုဘလာ29ရက်ညပိုင်းကဆိုင်တွင်ပြင်ခတ်မှုဖြစ်ပွားပြီးတော့ကွယ်လွန်တရားရတာတွေဖြစ်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ညကဖြစ်တာပါ။သူဆောင်ရက်ွက်ထဲကညမွေးပန်း KTV ဆိုင်မှာဒေသရင်းလက်နက်ကိုင်အဖွဲ့တွေရှောင်းနေတယ်ဆိုပြီးတော့လုံချုံရေးအဖွဲ့ကဖမ်းဖို့လာတဲ့အခါမှာ KTV ဆိုင်မှာရှောင်းနေတဲ့သူတွေအဖမ်းမခံဘဲနဲ့လုံချုံရေးအဖွဲ့ကိုလက်နက်နဲ့ပြစ်တယ်။အဲဒါကြောင့်လုံချုံရေးအဖွဲ့ကပြန်ပြင်းလိုက်တာ၄ရောက်ဆုံးနဲ့ဒီနောက်မှာဆိုင်ကလူတချို့ဖမ်းဆီးခေါ်ဆောင်သွားတယ်။လူဘလောက်ဖမ်းသွားတယ်ဆိုတာမသိရဘူး။ကွယ်တော်နေတဲ့၄ရောက်ကဧည့်သည်တွေဖြစ်တာကြောင့်နံပါတ်ရေးအသက်တွေနေရက်တွေမသိရသေးဘူးလို့ဒေသခံကဆိုပါတယ်။ဒီပြစ်စင်နဲ့ပတ်သက်ပြီးတော့ရှေ့ဘုံခရိုင်လုံချုံရေးအဖွဲ့နဲ့မျိုးဆက်သူကတော့ KTV ဆိုင်မှာတရင်အရာတွားရောက်ဆစ်ဆီးတဲ့အခါမှာအသာတကြီးဆစ်ဆီးမခံဘဲနဲ့စတင်ပြစ်ခတ်ခုခံတာကြောင့်ထိတွေ့မှုတွေဖြစ်တဲ့ကွယ်လွန်တန်ရာရအဖမ်းခံရသူတွေရှိတယ်လို့ဆိုပါတယ်။စကိုင်းတိုင်းနဲ့ကချင်ပြည်နယ်ဘက်မှာပြီးခဲ့တဲ့လတွေကစလုံး KTV ဆိုင်တချို့ဖမ်းဆီးတာနဲ့
ပြစ်ခတ်ခံရတာတွေရှိတယ်လို့သိရပါတယ်။နောဘာစနီယက်ကလည်းကချင်ပြည်နယ်မိုးညှိခရိုင်ဖားကဲမြို့နယ်စိုက်တောင်စိမ့်မုံကြီးမှာပေါ်ရှန်ရက်ွက်ကရှင်းရင် KTV နဲ့ဟိုတယ်လုပ်ငန်းမှာပြစ်ခတ်ဖမ်းဆီးမှုတွေဖြစ်ခဲ့တယ်လို့သိရပါတယ်။ပြီးခဲ့တဲ့အောက်တိုဘာ3ရက်နောက်ကဖားကဲမြို့နယ်စိုက်တောင်ကြီးမှာရှိတဲ့ KTV ဆိုင်ကန်းခန်းမှာမွေးရည်ပွဲလုပ်နေတဲ့လုံခြုံရေးတပ်ဖွဲ့ဝင်တချို့ပြစ်ခတ်ခံရတယ်လို့သိရပါတယ်။2022ခုနှစ်နောဘာလ12ရက်ကလည်းကချင်ပြည်နယ်မြစ်ကြီးနားလူဘော်က Happy KTV ဆိုင်မှာစလန်ကန်ပါလဖိုင်အောင်ကန်မလီယန်တိုင်တဲ့အုပ်ချုပ်ရေးမှုစလန်ကန်ပါစာကမုံတဲ့မလီယန်တိုင်တဲ့ဒူအုပ်ချုပ်ရေးမှုစလန်ကန်ပါရှရော့ကွန်ထရက်နော်နန်တိုင်တဲ့အုပ်ချုပ်ရေးမှုစလန်ကန်ပါမီတုံပေါန်နန်နော်နန်တိုင်တဲ့ဒူအုပ်ချုပ်ရေးမှုခရိုင်ဒူဘူမရစ်လာအောင်မြစ်ချနာမြို့နယ်ထောင်းလိုင်းရေးမှုစလန်ကန်ပါဆုလင်ခေါ်ရေးမြစ်ချနာမြို့နယ် CDO နဲ့စလန်ကန်ပါဖောင်ခွန်နော်ဘန်ဖားကန်တိုင်းနယ်စည်ရည်နယ်တခြားအဖွဲ့ဝင်၉ယောက်ဖမ်းဆီးခံရတာဖြစ်ခဲ့တယ်လို့ဒေသခံတွေထံကသိရပါပါတယ်ရှင်။ဆက်လက်ပြီးတော့အရေးပေါ်စားတောက်ကိုပြင်ဆင်ထားဖို့ခီးအသွားလာတရိပ်ထားဖို့နဲ့ကရုတ်ကျင်းတွေတူထားဖို့ TNN ဥက္ကဋ္ဌတိုင်တော်နဲ့အကြောင်းကိုပေါ်ပြပေးပါမယ်။တပ်ဖွဲ့တွေပြင်ထန်နေတဲ့အချိန်လက်နက်ကြီးနဲ့မြေချောင်းရံပါနေကာကွယ်ဖို့အတွက်လူထုတွေအနေနဲ့ကရုတ်ကျင်းတွေတူပေါ်ထားပြီးကရုတ်ကျင်းတွေတူပေါ်ထားကြဖို့တောင်းမြေသားလွမြောက်ရေးတပ်မတော်ရဲ့ဒုက္ကဋ္ဌဒုတိယဗိုလ်ချုပ်ကြီးတားအိုင်ပေါ်ကတိုင်တော်ပါတယ်။နိုဘာ28ရက်က PSLF TNNA ပြင်ကြားရေးဌာနကထုတ်ပြန်တဲ့ဒုတိယဗိုလ်ချုပ်ကြီးတားအိုင်ပေါ်ရဲ့တောင်းတက်မတော်ရေးပေါ်နဲ့ပြည်သူလူထုထံအမှားစကားတွေမှာတော့တားအိုင်ပေါ်ကတော့အခုလိုထည့်သွင်းပြောကြားခဲ့တာဖြစ်ပါတယ်။သူကတော့ပြည်သူလူထုတွေအနေနဲ့ကရုတ်ကျင်းတွေတူထားဖို့လိုတယ်။ရန်သူရဲ့နေချောင်းရံနဲ့လက်လက်ချင်းရံကနေပြည်လုံးအောင်ကရုတ်ကျင်းတွေတူထားဖို့အရေးကြီးပါတယ်လို့ပြောဆိုခဲ့ပါတယ်။လူထုတွေအနေနဲ့ရေးပေါ်စားတောက်ဖို့ပြင်ဆင်ထားဖို့အသွားလာတွေတရိပ်ထားဖို့နဲ့အရေးမကြီးရင်ခရီးတွေမထွက်ကြဖို့တိုင်းပုံကတိုက်တွန်းထားတာပါ။ဒါ့အပြင်ဒီစစ်စင်ရာအာဏာရှင်ပြုတ်ကျဖို့တော်လှန်ရေးတိုက်ခိုက်နေတာဖြစ်ပြီးလူထုတွေအနေနဲ့လည်းပူပေါင်းပါဝင်ပြီးမှသာလျှင်အာဏာရှင်ရဲ့ဖိနှိပ်မှုကလည်းအများဆုံးမမြောက်နိုင်တယ်လို့၎င်းကဆိုထားပါတယ်။ပြီးခဲ့တဲ့အော်တိုဘာလ28ရက်နေ့ကညနေ3ဝက်ကစတင်ခဲ့တဲ့တစ်တုံညနှစ်ခုစစ်စင်ရာတလားပြည့်အချိန်မှာတော့ရှမ်းပြောင်းမှာရှိတဲ့တက်စကန်ပေါင်း230နီးပါးကိုသိမ်းပိုက်ထားနိုင်ခဲ့ပြီဖြစ်တယ်လို့မျိုးတချို့ကလည်းထင်ကြုံထားနိုင်ခဲ့ပါတယ်။တစ်တုံညနှစ်ခုစစ်စင်ရာကတော့အကြီးမားဆုံးစစ်စင်ရာလို့နိုင်ငံရေးအကဲခတ်တွေကသုံးသပ်နေကြပါတယ်။တစ်တုံညနှစ်ခုစစ်စင်ရာစပြီးတော့နိုဘာလ28ရက်နေ့အထိတိုက်ပွဲအတွင်ကွယ်လွန်မှုနဲ့နေချောင်းတိုက်ခတ်မှုလက်လက်ကြီးချောင်းကလေးငယ်14ဦးအပါအဝင်အရက်သား80ဦးကွယ်လွန်ပြီးတော့134ဦးထိကွယ်လွန်ခဲ့ရပြီဖြစ်ပါတယ်ရှင်။ဒီနေ့မှာတော့မကွေးမှာငားများရင်နဲ့ရင်းစင်းမှုတဲ့အမျိုးသားတအုပ်ရင်းနဲ့ကွယ်လွန်သွားတဲ့အကြောင်းကိုပေါ်ပြပေးပါမယ်။မကွေးမြို့ ERN မြို့အတွင်းမှာနိုဘာလ19ရက်ညနေပိုင်းကအမျိုးသားတအုပ်ရင်းနဲ့ကွယ်လွန်ခဲ့တယ်လို့ပရိုက်တာမိကောင်ရှာဖွေကယ်ဆယ်အခွင့် Ambrose မကွေးကတည်ရပါတယ်။ကနားလန်ဘဘူကြီးဖျားရေစိမ်းနေမှာညနေ၄နာရီခွဲအချိန်လောက်ကငားများရင်နဲ့မြစ်အတွင်းရေစင်းကူရပါလေအသက်23နှစ်အရွယ်ရှိတဲ့အမျိုးသားတအုပ်ကွယ်လွန်ခဲ့တာလို့ဆိုပါရယ်တကယ်ချင်း၃ယောက်မြစ်စိမ်းမှာငားများနေကြတာပါရေစင်းကူရင်းနဲ့ရင်းနဲ့ဆုံးသွားခဲ့တာပါလို့ Bright အတင်းသားတူပါဆိုပါရယ်ကွယ်လွန်သွားတဲ့ရှုံနောက်ကိုညနေ6နာရီလောက်မှာကယ်ဆယ်ရေးကူညီအဖွဲ့တွေကပြန်လည်ဆင်းရရှိခဲ့ပြီးကွယ်လွန်တဲ့သူကိုခေမာလူမှုကူညီအသင်းကလည်းမကွေးတိုင်းပြည်သူဆင်းရဲခြင်းရေခွက်ရုံကိုပို့ဆောင်ပေးခဲ့ပြီးတဲ့နောက်ဒီနေ့နောက်ပိုင်းမှာသူရဲ့စာတီးရွာကြောင်းကုန်းကြီးရွာကိုဆက်လက်ပို့ဆောင်ပေးခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့မန်လေးကျုံပတ်လယ်မှာအာနာမန်တွေကလုံခြုံရေးတုံ့ပြန်ထားတဲ့ဆွဲချောင်းကိုပေါ်ပြပေးပါမယ်။မန်လေးမြို့မှာလုံခြုံရေးတွေအထိုင်ချထားတဲ့နန်းတော်အတွင်းမှာရှိတဲ့ကျုံပင်ပတ်လယ်မှာလုံခြုံရေးတုံ့ပြန်ချထားတယ်လို့ဒေသခံတွေထံကသိရပါတယ်။ခန့်စစ်ကိုတည်တည်ချာချာပဲပြင်ဆင်နေတဲ့အနေအထားတွေ့ရပါတယ်။ကျုံပင်ပတ်လယ်မှာအရင်လိုတစ်ဖွဲ့နှစ်ဖွဲ့မဟုတ်တော့ဘူးသုံးဖွဲ့နဲ့အထက်နေရာယူထားတာတွေ့ရတယ်။မနေ့တကြိမ်ညနေပိုင်းမှာတကြိမ်ကျုံးဘေးပတ်လည်မိုင်းရှာတယ်လို့လည်းသိရတယ်။မြို့ထဲမှာဆင်စင်တဲ့တအားကြက်တာတော့ကိုတွေပဲလို့ဒေသခံတွေကဆိုပါရယ်။မင်းလေးမျိုးနဲ့မင်းစင်ဝင်းကျင်တွေမှာတော်လိုင်းတက်ဖွဲ့တွေဆက်ဝင်နေလို့သိထွက်နေပြီ။အခိုင်အမာတက်ဆွဲထားတဲ့နန်းရင်းရဲ့ကျုံးဘေးပတ်လည်မှာတော့လုံခြုံရေးထပ်မံဖြစ်တင်ပြီးတော့မြို့ပေါ်မှာလည်းဆစ်စင်မှုတင်းကျပ်လာတယ်လို့ဆိုပါရယ်။နိုဘာလ23ရက်ကမန်လေးမြို့မှာရှေပီဆိုးစစ်စင်ရေးစတင်ပြီးဖြစ်တဲ့ကြောင့်ကြီးညာလိုက်ပြီးနောက်ရက်ကစလို့ဌာနဆိုင်ရာအသင်းတွေမှာအင်အားနဲ့လုံခြုံရေးတုံ့ပြန်ချထားပြီးဘာသာရေးအဆောက်အဦတွေပါတယ်တက်ဆွဲထားတာတွေ့ရတဲ့သတင်းမြစ်တွေကဆိုပါရရှင်ဆက်လက်ပြီးတော့အင်ဒိုနီးရှားမှာရထားနဲ့ကတိုက်မိပြီးတော့လူဆက်တက်ဦးကွယ်လွန်သွားတဲ့ကြောင်းကိုဖော်ပြပေးပါမယ်အင်ဒိုနီးရှားနိုင်ငံရဲ့လူနေအသိအသေးဆုံးကျောဖြစ်တဲ့ဂျာဘာကျောင်းရဲ့အရှိပိုင်းမှာနိုဘာလ19ရက်ကရထားလမ်းကိုတစ်ခုမှာရထားတစ်စင်းနဲ့မီနီဘတ်ကတစ်စီးတို့တိုက်မိမှုတွေကြောင့်လူဆက်တဲ့ဦးထံနဲ့ကွယ်လွန်ပြီးတော့လူတချို့ထိခိုက်ဒဏ်ရာရရှိခဲ့တဲ့ကြောင့်ပြည်ရင်းမီဒီယာကဖော်ပြပါရယ်။ယထာဟာဆူရာဘာယာစိတ်ကံမျိုးကိုဦးတည်မောင်းနေလာတာဖြစ်ပြီးညာရှင်နိုင်ကံမှာအရှိချာပါမျိုးလမ်းမကျန်းရှိတဲ့ယထာလန်ကူတနေရာမှာခေးတဲ့တရာစင်ကလိုက်ပါလာတဲ့မီနီဘတ်ကကိုတိုက်မိခဲ့တာဖြစ်ကြောင့်ပြည်ရင်းရုပ်သံဌာန
Compass TV ကပေါ်ပြပါတယ်။$20လူစရလောက်ကနေရာမှာလေဆိုရင်နောက်တော့ကတော့ရက်ခွက်ချမ်းပါရေးစင်တာတကူကစေဖူးသားကိုခိုင်ရင်းနဲ့ဆုံးသွားပါတယ်လို့။မြန်မာချမ်းခရိုင်ဖြစ်တာအကြီးကဲအင်ဒက်ဝါဟိုနီကဆိုပါတယ်။ကလေးတအုပ်အပါဝင်လူလေးအိုပြင်းစင်းရုံတကူမှာတယောက်စေဖူးသားကိုခိုင်ရရတယ်လို့၎င်းတို့က